အားလုံးမင်္ဂလာပါနော်ဒီဗီဒီယိုမှာတော့ကျွန်တော်ဒီပြည်တော်စုဖောက်ပေါ့နော်မြန်မာသားမောင်းမောင်းနေနဲ့ကျွန်တော်အလှဖောက်တွေဘယ်လိုမောင်းရမှာပေါ့နော်အဲ့ဒါလေးကိုကျွန်တော်ကဒီဗီဒီယိုမှာပြပြသွားပေးမှာဖြစ်တယ်နော်ပထမဆုံးအနေနဲ့ဘာရင်မောင်းမလဲဆိုတော့ပြည်တော်စုဖောက်ကိုကျွန်တော်တို့ရင်မောင်းမှာနော် online မှာကွန်ပျူတာမှာပေါ့နော်ကျွန်တော်ရိုက်ဖို့အတွက်ပြည်တော်စုဖောက်ကိုရမောင်းအောင်ပေါ့နော်ပြည်တော်စုဖောက်မောင်းမယ် all-in-one ဆိုတော့ဒီမှာ financial အကောင့်ကိုဖွင့်မယ်ဖွင့်မိတဲ့ဒီမှာ all-in-one ပြည်တော်စုဖောက်နော်အဲ့ရှိရနော်ဒီကောင်တို့ကျွန်တော်တို့ဖြည့်ပြီးမှမောင်းမယ်နော် right click ပြန်နဲ့ attract file ဖြည့်တဲ့ခါကျရင်ကျွန်တော်တို့က desktop မှာပဲဖြည့်ပါနော်အော်ဒီမှာတစ်ခုရှင်းပြပေးမယ်နော်ဖြည့်တဲ့ခါကျရင်ဒီမှာနော် file နဲ့ဖြည့်တဲ့ခါကျရင် right click ဒီမှာ attract file နဲ့ဖြည့်လို့ရတယ်လို့ attract here နဲ့ဖြည့်လို့ရတယ်နော် attract here ဆိုတော့ဒီထဲမှာဖြည့်သွားလိမ့်မယ်နော် attract file နဲ့ဖြည့်မယ်ဆိုကျွန်တော်တို့ကိုလိုတဲ့နေရာကိုတွားဖြည့်လို့ရတယ်နော်အော်ဖြည့်တဲ့ခါကျရင်ကျွန်တော် attract file နဲ့ဖြည့်ပြီး desktop မှာဖြည့်တာများတယ်နော်ကျွန်တော်တို့ကပြီးရင်ဖြည့်လို့လွယ်ကူအောင်လို့ပေါ့နော်အထက်မှာဖြည့်ကျွန်တော်မေးတာပြီးတာဖြစ်မှာဆိုရင် data တွေစားလို့ပေါ့နော်ဒါဆိုရင် attract file ကိုတော့မယ်ပတ်ပြီးတော့ကျွန်တော် desktop မှာဖြည့်မှာဖြစ်တဲ့အတွက် desktop နိုင်မယ်ပြီးရင် new folder နဲ့ဖြည့်လိုက်မယ်နော်သူကျွန်တော်တို့ okay လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီမှာ play ပြီးနေရအကြောင်းမရှိတော့ဘူးเนาะအဲ့ဒါဆိုဒီမှာဖြည့်လိုက်တဲ့ folder လေးတွေရောက်သွားပြီသူ့ကိုကျွန်တော်တို့ဖွင့်ကြည့်လိုက်မှာပေါ့နော်ဖွင့်ကြည့်လိုက်မယ်folder နဲ့ဒါတော့ကိစ္စမရှိဘူးဒီမှာသူကအတိုင်းလေးပါမယ်နော်အဲ့ဒါဆိုကျွန်တော်တို့က Windows 10အတွက်ဆိုကျွန်တော်တို့ဒီကောင်တုံးကိုကျွန်တော်တို့ကအရင်မောင်းရမယ်နော်မောင်းပြီးတော့လည်းကျွန်တော်ဒီမှာ image ကိုမောင်းမယ်နော် okay ဒါဆိုရင်အောက်ကဟာလေးကျွန်တော် double click နှိပ်မယ်ဒီမှာ install ဆိုလိုက်နှိပ်လိုက်ရုံနဲ့နော်ဘာမှခဲရမှာမဟုတ်ဘူးနော်လွယ်လွယ်လေးပဲပြီးရင်ပိတ်လိုက်မယ်ပြီးနောက်တစ်ခုထပ်ပြီးနှိပ်မယ် install ပြီးမယ်နောက်တစ်ခုကြနေရနော် stop okay ဒါဆိုကျွန်တော်တို့ folder မောင်းတော့ဒီ keyboard ကကျွန်တော်ဒီမှာနော်ပြီးတော့ audio key မြင်နော် key မြင်ရှိမယ် key မြင်ရှိမယ်ကျွန်တော် key မြင်ကိုပဲမောင်းပါနော်တကယ်လို့ key မြင်မောင်းလို့အဆင်မပြေတဲ့လူက key မြင်ကိုမောင်းပါနော်နှစ်ခုရှိပါနော် key မြင်နဲ့ key မြင်နှစ်ခုကျွန်တော်တို့ဒီမှာ key မြင်ကိုပဲမောင်းပါနော် double click နှိပ်မယ်ပြီးရင် next နဲ့တွားမှာနော်ဒီမှာ secret ချမယ် next နဲ့တွားမယ် next နဲ့တွားမယ်အမှတ်ပြီးမယ်ပြီးရင် next နဲ့တွားမယ်ပြီးရင် install ပါနော်ပြီးရင် finish ကိုနှိပ်လိုက်မယ်နော် okay ဒါနောက်ကမလိုအပ်တာဖြစ်လိုက်မယ်သူက key မြက်ကမောင်းပြီးတော့ဒီလိုလေးပေါ်လာမှာနော်ပေါ်လာဆိုရင်ကျွန်တော်တို့ကသုံးမှာကျွန်တော်ပြည်တော်စုတစ်ခုပဲသုံးမှာနော်ပြည်တော်စုတစ်ခုပဲကျွန်တော်တို့ကသုံးမှာဖြစ်တယ်ကျန်တဲ့ဟာတွေကျွန်တော် remove လုပ်လိုက်မယ်နော်ဆိုဂျီကို remove လုပ်လိုက်မယ်မြန်မာစံis okay okay ဒီတစ်ခုကထားမှာနော်ပြီးရင်ကျွန်တော်တို့ပိတ်လိုက်တော့ပါနော်အဲ့တစ်ခုပဲချန်ထားမှာနော်ဒါဆိုရင်ကျွန်တော်တို့ကရေးကြည့်လိုက်မှာပါနော်ဒီကောင်လုံး off ထားပြီဆိုရင်ကျွန်တော်တို့ကအင်္ဂလိပ်စာရမယ်ဒီလို off လို့မပေါ်ဘူးဆိုတာမြန်မာသားပေါ့နော်ဒါဆိုရေးကြည့်လိုက်မယ်နော်ပြီးတော့ဆိုပေါ့ okay နော်ဒါလည်းဆင်ရေးလို့ရတော့ရနော်ဒါကကျွန်တော်တို့ပြည်တော်စုဖောက်မောင်းနေလေပါနော်